ဤနိုင်ငံကဓာတ်မှန်ကျွမ်းကျင်သူတအုပ်ဟာသူဖန်နှိထားတဲ့မိကျစ်ဆန်ပပုလရာတွေကြောင့်လူသိများထင်ရှားခဲ့ပါတယ်။အသက်62နှစ်ရွယ်အာမတ်ဟာဆန်ဟာမနက်ပိုင်းမှာဓာတ်မှန်ကျွမ်းကျင်ပညာရှင်ဖြစ်ပြီးတော့ညပိုင်းအချိန်ကျရင်တော့အနုပညာဖန်တီးသူတအုပ်ဖြစ်လာပါတယ်။ဂီဇာမြို့ကသူ့ရဲ့အင်စတူဒီယိုခန်းထဲမှာကမ္ဘာကျော်အဆောက်အုံကြီးတချို့ရဲ့အသေးစားပုံလူလေးတွေကိုမိကျစ်ဆန်နေနဲ့ဖန်တီးတိဆောက်ထားတာကိုတွေ့နိုင်ပါတယ်။သူ့ရဲ့လက်ရာတွေထဲမှာနက်ထရီယန်ဖျားကြောင်လန်ဒန်တဒါကြီးအလက်ဇန်ဒရီယာမြို့ရဲ့မီးပြားရိုက်ကြီးစာရီတရှိပါရယ်အနုစိတ်ရမ်းကြပြီးတော့လက်ရအယမ်းမြောက်လုံးနဲ့ပပုရုပ်တွေကိုဖန်တီးဖို့လက်နဲ့ချီအချိန်ယူလေးရှိတယ်လို့ဟာဆန်ကရှင်းပြထားပါရယ်ပြင်သစ်နိုင်ငံပါရီမြို့တော်ကနော်ထရီယန်ဖျားကြောင်ပုံလူကိုတော့2019ခုနှစ်မှာအဲ့ဒီဖျားကြောင်မီးလောင်သွားပြီး3ရက်အကြာကနေစတင်တည်ဆောက်ခဲ့တာဖြစ်ပါရယ်ဒီ project ဟာ3လကြာကြောင်ပြီးတော့မိကျစ်ဆန်ချောင်းရေ 28,000 နီးပါးလောက်ကုန်ကျခဲ့တယ်လို့သူကဆိုပါရယ်နော်ထရီယန်မီးလောင်မှုကသူ့ကိုအကြီးအကျယ်ဝမ်းနဲ့နာကျင်စေခဲ့တယ်လို့လည်းဟာဆန်ကဖွင့်ဟထားပါရယ်ဟာဆန်ကသူ့ရဲ့လက်ရာတွေကိုအီဂျစ်ကပြပွဲတချို့မှာပါဝင်ခင်းချင်းပြသပူပါရယ်ဆိုအပ်သူများပုံစံတူလို့လက်ရာတချို့ကိုလည်းလှူဒန်းခဲ့ပူပါရယ်ဒါပေမဲ့ဝါသနာကိုအရင်တည်ထားတဲ့လက်ရာတွေဖြစ်တာကြောင့်အခကျွေးငွေနဲ့ရောင်းချဖို့တော့လုံးဝစိတ်ကူးမရှိကြောင်းဟာဆန်ကအပြည့်ပြောထားပါရယ်တနည်းနည်းမှာတော့သူ့ရဲ့လက်ရာတွေဟာနိုင်ငံတကာပြတိုက်ကြီးတွေပြပွဲကြီးတွေအထိနေရာယူလာနိုင်မယ်လို့မျှော်လင့်ကြောင်းဟာဆန်ကဖွင့်ဟထားပါရယ်